လူကြီးပိုဆန်သွားလို့မြင်ရတယ်ပြီးတော့ဟိုသူရဲ့မျက်လုံးလေးတွေမှာဆိုလို့ရှိရင်ဒါသူတို့ဒါအိမ်ောင်တယ်ပေါ့နော်ကြီးကြီးနုနုလေးတွေ့ရတော့ဘေးကနေပီတိဖြစ်ရတယ်ဟုတ်လုံးဝကလေးဆန်တဲ့အမိုးချင်းလေးမတွေ့ရတော့ဟုတ်တယ်အရင်ကကိကဟိုပျော်တတ်တယ်ချစ်စရာလေးဥပဆိုလို့ရှိရင်တကယ်လူကြီးလိုမျိုးလူကြီးတယောက်လိုလုံးဝပြောင်းသွားတာနော်အဲ့လိုမျိုးလေးတွေ့ရတော့ပီတိဖြစ်တာပေါ့လေဆိုတော့ပြည့်စုံသွားတယ်လို့ခံစားရတယ်အမျိုးသမီးတယောက်နေနဲ့နိသူတို့ပြည့်စုံသွားတယ်လို့ခံစားရတယ်အဲ့ဒါအော်ဝမ်းလဲဝမ်းသာတယ်ဒါသူတို့နေဒါပေါ့နော်သူတို့ဘဝကံကောင်းနေပြီးတော့ဒါသူတို့ဟိုရွေးချယ်မှုလည်းမှန်ကန်နေဆုပ်ပြတ်ချက်တွေမှန်ကန်နေအတွက်အရန်ဝမ်းသာပါတယ်ဟုတ်ချက်တွေရှိရဲ့ချက်တွေရှိရဲ့နှစ်ယောက်ကအာလိုက်ဖတ်တယ်ပေါ့နော်ပြီးတော့ဒါသူတို့အခုမင်္ဂလာဆောင်တဲ့အချိန်မှာမင်္ဂလာနှစ်သစ်ဦးအနေနဲ့ဒါသူတို့ဒီအထိပ္ပယ်ရှိရဲ့အလှလေးတွေကိုယ်စီမှာရောနောက်တစ်ခါကျတော့ဒါဒီဘဝရိပ်သာအကုန်လုံးမှာလိုအပ်တဲ့နေရာလေးတွေမှာလိုက်ပြီးတော့လှူပေးတဲ့အလှလေးတွေဖြစ်တဲ့အတွက်လည်းဝမ်းသာတယ်ပြီးတော့ဒါအရင်တော့ဆိုလို့ရှိရင်တော့ဒါပွဲတွေမှာတွေ့လို့ရှိရင်တော့ဒါတယောက်တည်းပေါ့နော်မင်းသမီးတယောက်နေနဲ့တွေ့ရတယ်ပြီးရင်ညီကောင်မတွေနဲ့ပြောပါတွေ့ရတယ်အခုကကြတော့လူကြီးပိုဆန်သွားလို့မြင်ရတယ်ပြီးတော့ဟိုသူရဲ့မျက်လုံးလေးတွေမှာဆိုလို့ရှိရင်ဒါသူတို့ဒါအိမ်ောင်တယ်ပေါ့နော်ကြီးကြီးနုနုလေးတွေ့ရတော့ဘေးကနေပီတိဖြစ်ရတယ်ဟုတ်မတွေ့ရတော့ဟုတ်တယ်အရင်တော့ကိကဟိုပျော်တတ်တယ်ချစ်စရာလေးဥပဆိုလို့ရှိရင်တကယ်လူကြီးလိုမျိုးလူကြီးတယောက်လိုလုံးဝပြောင်းသွားတာနော်အဲ့လိုမျိုးလေးတွေ့ရတော့ပီတိဖြစ်တာပေါ့လေဆိုတော့ပြည့်စုံသွားတယ်လို့ခံစားရတယ်အမျိုးသမီးတယောက်နေနဲ့နိသူတို့ပြည့်စုံသွားတယ်လို့ခံစားရတယ်ဟုတ်တယ်မိမဆောင်တော့ဘယ်တော့အားကြခင်ရလဲသူတို့ပွဲလေးကိုကြည့်ပြီးတော့မင်္ဂလာဆောင်တော့ကြတော့တို့အကုန်လုံးမင်္ဂလာပွဲလေးမြင်ရတယ်လေအကုန်လုံးကြည့်ပြီးတော့တယောက်တစ်မျိုးစီအခုခင်နဲ့ညီတဲ့တို့ရဲ့ရူတဲ့ဟာလေးတွေစိတ်ကူးစိတ်တန်းလေးတွေမြင်ရတဲ့အခါကျတော့ပျော်တာပေါ့နော်ပျော်တာနိုင်ငံသားမှာလည်းတို့စောင်းနေအဲပြီးတဲ့အခါကျတော့ဟိုဘာပီနဲ့ဆိုလို့ရှိရင်လည်းမတော်ခင်တာကိုကိကိဖေနဲ့ကြတော့လည်းခင်တယ်ဆိုတဲ့အခါကျတော့ကြည့်ပြီးတော့ပီတိဖြစ်ရပါတယ်ဟုတ်တယ်သူတို့ချစ်တာဟုတ်ဟုတ်တယ်အဓိကကတော့သူတို့ကဒီဟိုအချစ်ခံရတယ်ပြီးတော့လူပညာနယ်ပယ်တယ်မှဆိုလဲမတဲတဲ့သူမရှိဘူးသူတို့တွေအခုဥမာဆိုလို့ရှိရင်ကိဆိုလို့ရှိရင်မတဲတဲ့သူရှားတယ်ရှားတဲ့အခါကျတော့ရှိကိုမရှိသလောက်ပဲအဲအဲ့ခါကျတော့သူတို့ဒီလိုမျိုးအောင်မြင်သွားတာပဲဖြစ်ဖြစ်အိမ်အောင်ကြွားလို့ပဲအဲ့လိုမျိုးသူတို့ကောင်းတဲ့အရာလေးတွေခံစားရတယ်ဆိုလို့ရှိရင်ပြီးကြည့်ပြီးတော့ဝိုင်းပြီးပီတိဖြစ်မိတာပေါ့ဆိုကြမှာတော့ကြာနေတယ်လို့အတွေ့ပြတာ။အမှန်ကတော့နောက်မကြလာဘူး။ဒီချိန်ကအတော်ပဲ။ဒီချိန်မှသာလင်အကောင်လုံးကဖက်ဖက်ကစဉ်းစားဆုံးဖြတ်နိုင်တဲ့အစွမ်းအားတွေရှိသွား20ကျော်ကျတော့အချစ်ကိုယူမှုဦးစားပေးရရွယ်ကြတော့ချားဟာတွေစဉ်းစားဖို့ကတိတ်စိတ်မပြေလောက်ဘူးဒီရွယ်ရကြတော့အတော်ပဲလို့ထင်တယ်။နှစ်ဦးနှစ်ဖက်မိဘတွေအတွက်ရောအဲကိုယ့်ရဲ့အောင်မြင်မှုအတွက်ရောစီးပွားရေးအတွက်ရောကိုယ်တွေအချစ်ချင်းနားလည်မှုအတွက်ကောင်းကောင်းလုံးပြည့်စုံသွားတယ်လို့တော့ထင်တယ်ဟာ။အဲညီမလေးကိကိတို့ဇနီးမောင်နဲ့အောင်မင်းအောင်ပေါင်းပါစေစိတ်ချမ်းသာညီကိုကြီးချမ်းသာခြင်းနဲ့နေနိုင်ကြပါစေပြီးတော့သားရဲ့သမီးလည်းအများကြီးထောင်ကြပါစေကိုကကလေးပဲလိုချင်တာရတနာရေးပါသားသမီးရတနာပေါ့နော်အကုန်သူများတွေအတွက်ကတော့ရတနာပြီးတော့ကိုအတွက်ကိုစီမှာလာပေမဲ့ကိုကတော့ရတနာမဟုတ်ဘူးကိုကတော့ရတနာလို့ပြောင်းလဲတတ်မှတ်ထားတဲ့အတွက်ကလေးတွေကကိုအတွက်ကံကောင်းတဲ့လက်ဆောင်တွေပါပဲဟုတ်